အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ Ruijie Networks မှာလာမျိုးမောင်ဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့ handover report ကိုမိနစ်အနည်းငယ်အတွင်းမှာဘယ်လိုထုတ်ယူနိုင်မလဲဆိုတဲ့အကြောင်းအရာလေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ configuration နဲ့ installation တွေအတွက်နိုင်ပေါင်းများစွာသို့မဟုတ်ရက်ပေါင်းများစွာကြာအောင်လုပ်ကြရပါတယ်ဒါပေမဲ့ကျွန်တော်တို့ project ပြီးပြီလားဆိုတော့မပြီးသေးပါဘူးကျွန်တော်တို့ပိုင်ရှင်ကို handover report ပေးဖို့လိုအပ်ပါသေးတယ် configuration ပိုင်းတွေ authentication ပိုင်းတွေနဲ့ device အချက်လက်စုဆောင်းတာတွေလုပ်ဖို့လိုပါတယ်ဒါအပြင် physical diagram logical diagram တွေဖန်တီးပြီးတော့ဒီ data တွေအားလုံးကို template တစ်ခုဖြစ်လာအောင်ဖန်တီးဖို့လိုအပ်ပါတယ်တခါတလေဆိုရင်ညဘက်တွေမှာလည်းကျွန်တော်တို့ဆက်ပြီးတော့လုပ်ရတာမျိုးတွေရှိပါတယ်အခုတော့ကျွန်တော်တို့အချိန်တွေဖြုံးတီးခဲ့တဲ့ရက်တွေကုန်ဆုံးသွားပါပြီအရန်ကိုရိုးရှင်းလွယ်ကူပါတယ် Ruijie Cloud app လေးကနေတဆင့် project ကိုဝင်ရောက်လိုက်ပါ 2gig ဆိုတာလေးကိုဘယ်ဘက်ထောင်လေးမှာတွေ့ပါလိမ့်မယ် handover report ကိုကိုစားပြုတဲ့ report ဆိုတာလေးရှိပါတယ်နှိပ်လိုက်ပါကျွန်တော်တို့ network တစ်ခုလုံးအတွက် handover report တစ်ခုကိုအလိုအလျောက်ဖန်တီးနိုင်မှာဖြစ်ပါတယ်အခုကျွန်တော်တို့ရဲ့ handover report လေးကို download ယူဖို့သို့မဟုတ်မျှဝေပေးဖို့အဆင်သင့်ဖြစ်နေပါပြီ file ကတော့ PDF file အမျိုးအစားဖြစ်ပြီးတော့ social application တွေသို့မဟုတ် email ကနေတဆင့်လည်းမျှဝေပေးနိုင်ပါတယ် download ပြုလုပ်လို့ရဆိုပါကလည်းဖုန်းထဲမှာ PDF file ကို download ပြုလုပ်ထားနိုင်ပါတယ်ကောင်းပါပြီဘလို့ဖန်တီးရလဲဆိုတာကိုတော့ကျွန်တော်အခုပဲပြသခဲ့ပြီးပါပြီဒီတစ်ခါတော့ဘလို့ပြင်ဆင်နိုင်လဲဆိုတာလေးကိုထပ်ပြီးတော့ပြောပြပေးပါမယ် project နာမည်ကတော့ ABC company ဖြစ်ပါတယ် April 15ဆိုတာကတော့ report ထုတ်ယူခဲ့တဲ့အချိန်ကိုပြောတာဖြစ်ပါတယ်ကျွန်တော်ထပ်ပြီးတော့ဆက်သွယ်ရမယ်သူ device နဲ့အသေးစိတ်အချက်လက်တွေကိုလည်းထပ်ထည့်လို့ရပါတယ်ဒါ့အပြင်ကျွန်တော်တို့ cover logo ပြောင်းချင်ရင်လည်းပြောင်းလို့ရပါတယ်ကျွန်တော်တို့ဘယ်လိုလုပ်လို့ရနိုင်မလဲ Ruijie Cloud app မှာရှိတဲ့ report လေးစီကိုကျွန်တော်ပြန်သွားလိုက်မယ်ဆိုရင် edit ဆိုတာလေးကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ခု logo လေးနဲ့စကြပါမယ်ခေါင်းစဉ် report အမည်အပြင်ဆက်သွယ်ရမယ့်သူအချက်လက်တွေကိုလည်းဒီနေရာမှာထည့်သွင်းနိုင်ပါတယ် report မှာကိုထပ်ထည့်ခြင်းတဲ့ device ရှိရင်လည်းပူစရာမလိုပါဘူး device model အမျိုးအစားအရေးအတွက်ဖော်ပြချက်စရိတ်ပါဝင်တဲ့ device ကိုမိမိစိတ်ကြိုက်ပေါင်းထည့်နိုင်ပါတယ်အဓိက device တွေဖြစ်တဲ့ router ကိုးဆွတ်တွေအတွက်လည်းအချက်လက်တွေကိုအသေးစိတ်ထည့်သွင်းနိုင်မှာဖြစ်ပါတယ် serial number အမည် MAC address IP အပြင် login account နဲ့ password တွေလည်းပါဝင်မှာဖြစ်ပါတယ်ဒီအချက်လေးတွေကိုဖြည့်သွင်းထားခြင်းအပြင်ပိုင်ရှင်ကနေပြီးတော့ device password အတွက်ခဏခဏဖုန်းဆက်မေးမြန်းလာမှာကိုပူစရာမလိုတော့ပါဘူး report ကို export မလုပ်ခင်မှာ save ဆိုတာလေးကိုနှိပ်ပြီးတော့အပေါ်ဘက်မှာရှိတဲ့ဘက်မြားလေးနဲ့ပြန်ထွက်လိုက်မယ်ဆိုရင်ကျွန်တော်တို့စိတ်ကြိုက်ပြင်ဆင်ထားခဲ့တဲ့ report တစ်ခုကိုရရှိမှာဖြစ်ပါတယ်ကောင်းပြီကျွန်တော်တို့အသေးစိတ်ကိုစစ်ဆေးကြည့်အောင် logo ခေါင်းစဉ်အချိန်ဆက်သွယ်ရမယ့်လူ device ချက်လက် topology အားလုံးကိုမြင်တွေ့နေရပါပြီဒါတွေပြီးမြောက်ဖို့အတွက်ကျွန်တော်တို့ကွန်ပျူတာရှေ့ကိုလုံးဝသွားစရာမလိုအပ်ပါဘူး report ထုတ်တာနဲ့ပြင်ဆင်မှုပြုတာတွေကိုကျွန်တော်တို့မိနစ်အနည်းငယ်အတွင်းမှာပြီးမြောက်နိုင်ပါတယ်အခုပဲ Ruijie Cloud app မှာ report ကိုစမ်းပြီးတော့အသုံးပြုနိုင်ပါတယ်ဒါလေးကိုတော့တေချာမှတ်ထားဖို့လိုပါလိမ့်မယ် project ရဲ့ backup down လေးမှာရှိတဲ့ 2gig ထဲမှာဝင်ရောက်ပြုလုပ်အောင်မှာဖြစ်ပါတယ်နောက်ထပ်ပိုပြီးစိတ်လို့ရှားစရာကောင်းတဲ့ feature တွေနဲ့ solution တွေအတွက်ကျွန်တော်တို့ရဲ့ how to အစီအစဉ်လေးမှာဆက်လက်ဆောင်လို့ကြည့်ရှုနိုင်ကြပါတယ်ခင်ဗျာအချိန်ပေးကြည့်ရှုပေးလို့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ